လုံးမင်္ဂလာပါရှင်ဆယ်လီဝမ် channel မှာပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ဆယ်လီသတင်းတွေကိုစတင်တင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့နေပြည်တော်ကြက်ကုန်းမြို့နယ်ရွှေမြို့ချင်းရွာဖျားတည်တင်ပွဲမှာအစိုးရပွင့်နေဒီမောင်နဲ့ရှူလေးတို့တချင်းစုံနေစဉ်လူငယ်ရှင်းချင်းရံဖြစ်ရရွှေရီဝိုင်ဝိုင်ရိုက်နေခဲ့လို့အောက်ကြီးသားဖြစ်သူတိဟာဆိုရေပေါ်ဆင်းရုံရောက်နေတယ်လို့ဒေသခံတအူးကပြောပါတယ်ရွှေမြို့ကျေးရွာနေအင်းထော်ရကြောင့်ဖျားထီတင်ပွဲကင်းတွင်မတ်စတာ28ရဲ့အညာတနိုင်းကျော်မှလူငယ်ချင်းချင်းစကားများရံဖြစ်ရမှဘုပ္ပတီတီမျိုးနဲ့ဝင်းကြီးကျေးရွာအုပ်စုကအုပ်ကြီးသားဖြစ်သူကိုရွှေတွေကဝိုင်းဝန်းရိုက်နှက်ခဲ့တာဖြစ်တယ်လို့သူကပြောပါတယ်။ဝင်းနေဒီမောင်နဲ့ချူလေးတို့တချင်းစုံနေတော့ရံဖြစ်ကြတာရွှေတွေကလည်းရံဖြစ်တဲ့နှစ်ဖက်ဖွဲ့ကိုရိုက်ပြီးလူခွဲခဲ့တယ်အဲ့ဒီမှာအုတ်ကြီးသားကအစော်ခံရတဲ့ထဲမှာအများဆုံးခံလိုက်ရတယ်။အခုလည်းအရေးပေါ်ခန်းထဲမှာရှိနေတော့မယ်။အချင်းချင်းသူတို့ညှိကြတယ်ထင်တယ်။ရိုက်ခံရလို့ဖျားဖွဲ့တော်ဖြတ်လိုက်ရတယ်လို့မျက်မြင်တွေ့သူတွေကပြောကြပါရတယ်။ဇိုဘာဖျားဝဲကိုမတ်စတာ25ရဲ့မှာ29ရဲ့အထိကျင်းပဖို့စီစဉ်ထားပြီးဖျားထီထီဝဲကိုအကြောင်းပြလောင်စားဝဲတွေထည့်သွင်းကျင်းပရာကနေရံဝဲဖြစ်ပွားလို့ဝဲဖြတ်ခဲ့ရတယ်လို့သူကပြောကြပါရတယ်။ရွှေမြို့ရဲစခန်းမှာရဲတွေဝိုင်းရိုက်ခံရတဲ့အုပ်ကြီးသားဖြစ်သူတရားစိုးကိုတက်ကုန်းမြို့ပြည်သူစေယုံမှာအတွင်းလူနာအဖြစ်တင်ပို့ကူတာနေရတယ်လို့လည်းသိရပါတယ်ရှင်။စစ်တပ်ပြည်သက်ကြီးတွေပြန်လည်မျှဝေတင်ဆက်ပေးလိုက်ပါတယ်ရှင်။ပြည်သက်များအလုံးပျော်ရွှင်စရာနေ့ရက်တိုင်းကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။